ये गाँव ये गाँव जल्दी काम आओ ले हाँ ब्लू कॉलर के उले लो कॉलर का हाँ इमाल ले ये पूरी तेरे उले तेरे तो जाओ बिया पूरी लोग तो लोग पाओ नो हो गया कोई हो पिस्टल ले लो इंजन तो सेना है शे वही सागू ओ ले पूरी लो युवा से जी सोलो चले दिलों मुंह से फोंग लो चले टोकी ने ठोक था ला นี่สิอินเจนไว้ซิเสียไอ้เนี่ยเลยอ่ะဒီมาပါရှင်อ๋อโอเคครับสักกูตะตันพี่ตองมาบัวอี้จี้เลยอ๋อถ้าบ่ไอ้อินเจนตะลุงมาเลยโหอินเจนไว้อี้จี้เลยสรอกอติเลยบายยั่วป่ะถ้าพี่เปลี่ยนไถ่ใต้นาเลยตันชินลุดาเลยฉิ่งโดด้วยมาลงไหนเลยสรอกอะชาวินวินโดดไอ้ลุดดิลุพุด้วยฉิ่งปูยาบ่กูเนี่ยชินเนี่ยนอกตั้วไอ้กียายมาซินโครไนเซอร์แท้ไปท่าสรอกฮ้อยหลูฮ้อยหลูลุลุลิชุ่ยไล่ออกมั้ยลิอ๋อดาเนี่ยติอ
ေထုံးတဲ့ဒီနေ့အမြဲတမ်းထိုးရဲ့ဆိုင်တို့နေရတာလေအဲ့တိတာပေါ့ဒါနဲ့လေကိုကြီးထိုးတဲ့ကတော့ဟာလေဟိုဒီရတခါတို့မယ်ဆိုလို့ရှိရင်လမောင်းကိုပြုတ်မိတတ်ပဲညာလေးယာဂီယာ1 2 3 4ထိုးရတာလေလွယ်လွယ်လေးအားလုံးကိုလေဆင်ခရိုနိုက်ဇာပါရဲ့ဂီယာကြီးပဲတုံးမိထားကလပ်ကတော့နင်းပေါ့နော်အော်မြေမဆဲအပတ်ရီကိုလိုတလို့အသုံးပြနိုင်အောင် PTO ကနှစ်ချက်တက်ဆင်ထားပါရဲ့ရှင်။အပတ်ရီက40ကြီးလိုချင်နေဆိုရင်တော့မောင်းနှံလေးကိုရှေ့ကိုတွန်းဒီထက်ပိုပြီးလိုချင်နေဆိုရင်တော့မောင်းနှံလေးကိုနောက်ကိုဆွဲရမှာပါရှင်။ Hydraulic ကတဒံခွဲကြော်ထိမနိုင်နဲ့လေ။ဟုတ်ပြီတော့အလိုလျောက်ထည့်ဆူးချိန်စနစ်လဲပါသေးရ။ဒိုးစားအတင်ချမောင်းနှံကိုလည်းဒီလိုလေးဒီလိုလေးလှုပ်လိုက်အောင်ပဲလေ။သဘောပေါက်တယ်နော်။ထိုင်ရတာလေကြဲကြဲဝုန်းဝုန်းရှိရောမောင်းနှံလေးတွေကိုအသုံးပြရတာလေလွယ်မလွယ်ပဲကုန်းနဲ့ရေနှမျိုးစလုံးမှာအသုံးပြလို့ရတဲ့တာအာတွေတက်ဆင်ထားတာဆိုတော့ရာသီမြေအသုံးပြနိုင်ပါရဲ့ရှင်ဘိုးရဒီမှာလည်းစိတ်ချလက်ချအသုံးပြနိုင်မှုအတွက်အထူးရေလုံစည်းရေအထဲမှာအသုံးပြပေးထားပါရဲ့ရှင်ကဲဒီမှာလေးကိုကြီးစမ်းပြီးတော့မောင်းကြည့်လိုက်ဦးမယ်အာဟာအကျယ်ကြီးပဲကွာထိုင်ကုန်ရလေလူဝတဲ့လူတွေတွေ့ဆိုရင်လည်းအားလုံးအိုစကေပဲဟာမောင်းရတယ်လည်းလောလောကူကူပဲဗျို့အကွေးပါတည်းလည်းလုံးသလိုရတယ်ဗျာဒီစက်ဝင်ကိုယ်တိုင်မောင်းမိပို့မှာနော်စက်မောင်းမှာတင်မေးအောင်မှာအမေရိကန်အမှတ်30မက်ဆီဖာဂူဆန်ဆက်တောင်ငူဦးကြီး300နဲ့ဆွဲလန်းသွားချိန်မှာမက်ဆီဖာဂူဆန်ထွန်ဆက်နော်ကဲညီမလေးဒီမှာလေးရှင်းပြတာလေအများကြီးပဲလိုအပ်ချက်เนี่ยလည်းအကုန်လုံးကိုကြီးเนี่ยကွက်စီပဲကဲဒီလေးဘာမှလုံးလို့ဘေးပိုင်လည်းမေးမနေတော့ရောင်းသေးတိုင်းပေါက်ချတာဖွေးလိုက်တော့ပြိုးစစ်စစ်တင်တယ်เนาะကိုကြီးမက်ဆီဖာဂူဆန်လေယာ3ထိုးဆက်ကိုဝယ်ယူလို့အပေးမယ်ဆိုလို့ရှိရင်မန္တလေးရောင်းပြကန် G5 စက်မှုတီရန်ကုန်မန္တလေးလမ်းရောင်းမင်းကြီးလမ်းနဲ့ဖိုးရစာလမ်းကြဖုန်း3996004853လုံး3ရန်ကုန်ရုံးပြကန်စက်မှုကြံတီးနံမော်တော်ယာဉ်ဝင်ဘေးနောင်လမ်းမကြီးအနောက်ကျုံကုန်းအေးစိန်မြို့နယ်ရန်ကုန်မြို့ဖုန်း3996004683နဲ့
Xuyên nhau yếu bia gán, ấm mà ngã mía giáo, tình ngã ngã, nè mía tị, bí đau xúc lãm mà dì, mình là xuyên bù yá quế, xuyên nhau miếu, tàu nhí miếu nè. Phong tàu nhà gố, khôn cháu, ngã lê tàu nhà, xí xí lì nè. Hình thả yếu bia gán, ấm mà tìa gố dê ngã, nàm mô lãm, mà bàn đu lạ lãm, ông gông yá quế, hình thả miếu. Phong tàu nhà gố, khôn cháu, ngã lê tàu nhà, xí gố tàu nhà tị.